ဟာဒီအောင်စီလေးထည့်ရမယ်နော်ဦးဆုံးဒီအောင်စီလေးထည့်ပါမယ်ကျမလာပြီနော်ဒီအောင်စီလေးထည့်လာပြီအိုးလှပနေတာပဲကဲဒီအောင်စီထည့်ရွာပြီဆိုတော့ဒါလေးနဲ့သုံးမယ်တုပ်ပြီးပါရှင်ဒီမှာခေါင်းလေးကိုချပြီးပါကဲအားဆိုရင်ဒီမှာဒီလေးလာပါပြီအဲ့တော့အဲ့တော့အဖေစပေးစီလို့မရဘူးအဖေစပေးစီလို့မရပါဘူးကွာကိုလည်းဟိုစားတော့ခက်ခဲတာလားပါလေဒီဟုတ်တယ်တော့ခက်ခဲတယ်ဟုတ်တယ်စပေးသူညက်ကြစပေးတော့ခက်ခဲလာတော့စပေးနာဆက်တာအုပ်စိမမီးအဲ့လက်တွေလေအဲ့တော့ကျွန်မနောက်ကြပါနော်ခုတခါလူနေပါပြီလူလို့ဒါနဲ့ပြန်လုပ်တယ်နော်သူကလို့ရှိရင်အကောင်းနေရှင်းမှာအကောင်းဝတ်တယ်ရဲသားတာခုနကသူ့အစုပ်ကတော့ခုမှအဲ့ဒါလည်းလည်းကတော့ငါခုမှကြည့်မိရဲ့အမရဲ့စပယ်ကတော့နေတော့အကန့်တယ်ဒီပြင်းပြီးတော့ကြာစီမှာသူတို့ပတ်ပြောတယ်အဲ့ဆိုပြီးပြီဆိုတော့ရေထည့်မယ်ရေထည့်ပြီးတော့ဒီထည့်ပြီးတော့အော်ဒါအဲ့နဲ့အဲ့ချက်ဆက်ဝင်နေပါပြီနောက်တော့ဘာလို့လဲပစ္စည်းမှတော့တားမှာမဟုတ်ဘူးပြောဘာလို့လဲအော်ဒါကကောင်းထားတော့ဆက်မတာကိုယ်နေအဲ့ဆိုရင်ခုနကတုတ်တဲ့ဟာလေးခုနကဆိုတော့ညနာတုတ်တဲ့ဟာလေးပါနော်ခုန2မျိုးရှိတယ်2မျိုးရှိတော့ပါมาလိုက်မယ်ဂိုးနဲ့တုတ်လေးရဲ့ရက်တင်လေးရဲ့ဒါလေး2မျိုးရှိတယ်နော်2မျိုးရှိတော့ပြီးသွားပြီပြီးတော့ခါဒီတော့နဲ့ကောင်းထွက်လေအာဝယ်တယ်အဲ့ဒါကတော့နောက်နေပြောရအောင်အဲ့ဆိုဒီမှာနှခမ်းနေပြီဆရာထားပေါ်လာတယ်ဆောင်းမလို့လုပ်ရမှာနေကိုထက်တာခမ်းနေအဲ့မလာရအဲ့ရှာနေမခမ်းနေလေနှခမ်းနေလေလို့တခုနှစ်ခုခမ်းနေလေလို့တဲ့ကခမ်းနေလေလို့တဲ့ကဒါလေးဆိုလိုက်ပါရှယ်တတသမီးလိုက်ခဲ့မယ်ဒီလားမမရဘူးမဟိုမလေးမဒီဟာလေးဒီနေ့ဒီမှာရှိဖို့လားဒီတော့ဆရာဒီတိုင်းမိလာဒီမိလာဒီပြောလာနေမိစားတယ်မိမလာတယ်ကွာကဲခုဆိုရင်တော့လေးခုတည်းမှာနည်းနည်းမခံတဲ့တစ်ခုကိုလုံးလိုက်ပါပြီနော်အဲ့တော့ကျွန်မလှပသွားပါပြီလှပသွားပြီဆိုရင်တော့စိတ်နှခမ်းတွေကိုလူရစိတ်နှခမ်းတွေကအရန်ကိုမှုေးနေတာခုနထောင်ရတာစင်းအရန်ကိုမှုေးနေရတယ်မှုေးရဟာလေအရန်ဝေးတာနော်မန်လက်စုပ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 ်ချုပ်ပြပါနေပြီလက်စုပ်လက်စုပ်သူကဖူးတန်နေထုတ်ပြရရတယ်
နှစ်ဆွဲလေးဒီနှစ်ဆွဲလေးရယ်သူကအလုံးပေါင်းနှစ်ခုရှိရနော်နှစ်ခုမှတစ်ဆွဲလေးတစ်ဆွဲနှစ်ခုမှတစ်ဆွဲလေးသူကနှစ်ခုပါနှစ်ခုနော်နှစ်ခုပါတော့ဒါလေးကတစ်ခုပဲရှိရနော်တစ်ခုယောက်ျားလေးတစ်ခုပါယောက်ျားလေးပဲဒီမှာမိန်းကလေးမင်းကလေးပန်းနေတယ်ဆိုမင်းကလေးကနှစ်ဖက်ပါတယ်ကြားလေးခုနပြရလဲဆိုလေခုနပြရလဲဆိုတင်မှာဒါလေးလက်ကောက်ကတော့မဒါလေးကျမနဲ့သူတို့က site သေးတယ် site သေးတော့ site တို့မှာတလေးအနေနဲ့အခုခုနကျမလာကျမပြလိုက်တဲ့ဟိုစာဒီနားမှာကောင်းမှပန်းတဲ့ဟာလေးလေအဲ့ဒါလေးကိုမှ3-5ခုပါ3-5ခုဆိုဒီမှာရှင်းကလေးသူကဒါလေးလည်းပါတယ်မမေကပ်ဘူးကျမခုနလေးနဲ့ဆိုင် Christmas အုံးစီလေးရယ် Christmas အုံးစီလေးရယ်ဒီမှာသူရတော့ပဲလေးနဲ့နော်အမဖြူဖွေးနေရတယ်ဖြူဖွေးနေကြဟိုကလေခင်းမွေးပြီးချင်းမွေးလူနာလေးလေဟိုကထိုးစင်းတဲ့တမ်းမတဲ့ရင်အဲ့ဒီဒီရလာပြီးတိုက်တာဆရာဝန်ကြီးရတယ်ဟိုအဲ့ကောင်မလေးရတယ်မှာငါကြီးနေတော့နာကျမပြတဲ့ဘီးလေးရွှေဘီးလေးပါနော်ရွှေဘီးလေးကိုမှသူကပန်းအောင်ဒီဇိုင်းလေးထုတ်ထားတာပန်းအောင်ဒီဇိုင်းထုတ်ထားတယ်ဆိုတော့ဖိလိုက်ရနော်ဒီမှာပြောင်းရှင်းသွားတာပဲရှင်းသွားတာဒီနေ့ကျမဖေကတော့ကျမကိုright house ဆိုတဲ့ဟာလေးဝယ်လာပြီးမှပဲဖြစ်ပါတယ်နော်အားလုံးပဲတတနောက်ခါကျရင်ပြပတ်မှာပဲဖြစ်ပါတယ်အခုဟာကျမပြလိုက်တဲ့ဒီ secret အုံးစီလေးရဲ့သူ့ရဲ့အထဲမှာလက်ဆိုးလည်းပါတယ်ငကက်လည်းပါတယ်ယောက်ျားလေးငကက်လည်းပါတယ်ခုနကျမပြလိုက်တဲ့လက်ကောက်လေးဒီမှာလက်ကောက်လေးလက်ကောက်မှာတိုးဘက်လေးရဲ့ဒီမှာဟိုစားကျမပြလိုက်တယ်လေကျမပြလိုက်ဒီနားမှာထုံးမဲ့ဟာလေးဒီနားမှာလည်းပန်လို့ရတယ်ဒီနားမှာလည်းထုံးလို့ရတဲ့ဟာလေးဒီမှာပြင်မဲ့ဟိုမှာခုနဆိုလိုက်တဲ့နှခမ်းလေးကိုကျမပြလိုက်နော်ဒါလေးဆိုလိုက်တာဒါလေးကိုမှဆိုလိုက်တာနော်ရေတီတီလေးဆိုလိုက်တာဒါလေးဆိုလိုက်တာနော်အမတ်တစ်စိတ်ဒါလေးကိုဆိုလိုက်တာကကျမလိမ့်လိုက်တဲ့အုံးစီလေးရတယ်ဒီမှာဒါလေးလိမ့်လိုက်တာကျမပြမယ်မဆိုလေးဒီမှာနဆွဲလေးတွေ့လားနဆွဲလေးအဲ့နဆွဲလေးရဒါဒီမှာတွေ့တဲ့ဟာလေးနဆွဲလေးတခုကျမပြရနဆွလေးနောက်တော့ဒီထဲကပန်းလက်စုလေးပါပါတယ်ဒီမှာကျမကြိုက်တဲ့နတ်ဆွဲလေးနှစ်ခုပါအဲ့တော့ဒီမှာဒါလေးနော်ခုနကျမပြလိုက်တဲ့လက်ကောက်လေးသူကလက်ကောက်လေးကနည်းနည်းမစစ်ဘူးနော်မစစ်တော့အဲ့အတွေးပိုင်းမှာနှခမ်းနေလို့ဒါလေးလိုက်နော်ဒါမှဒါလေးလိုက်နော်အားလုံးပဲတတာပါကျမကတော့ကျမအလားတရားကိုပြမြင်မယ်အားလုံးပဲတတာ